အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ 2D 3D Entertainment မျိုးမေး Channel ရဲ့ဗီဒီယိုဒီကနေ့မှာပြန်လဲကြိုးစိုးလိုက်ပါတယ်ဒီကနေ့မှာလည်းကျွန်တော်မိတ်ဆွေတို့အကောင်းဆုံးထက်ကအကောင်းဆုံးကိုကျွန်တော်မိတ်ဆွေတို့ကျွန်တော်လာမယ့်16ရက်2023အတွက် 2D ရော 3D ရောဒီကနေ့ပါပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့လက်တွေ့မှုလေးကိုပတ်သက်ဆက်ပေးခင်ကျွန်တော်ရဲ့ YouTube Channel ဖြစ်တဲ့ 2D 3D Entertainment မျိုးမေး Channel ကိုလည်း Subscribe ဆိုတဲ့ဒီအောင်စာတမ်းလေးနဲ့သူရဲ့ပြင်တာခေါလုံးလေးကိုမတရားသိမ်းတီးခဲ့ပေးပါဦးတို့ရင်ဆုံးတောက်ဆူခြင်းပါတယ်ဒီကနေ့မှာကျွန်တော်မိတ်ဆွေအတွက်အကောင်းဆုံးထဲကအကောင်းဆုံးကိုပြန်လည်ပြင်ဆင်ထားတဲ့ကဏ္ဍလေးနဲ့ပြန်လည်ပြီးတော့တင်ဆက်ပေးသွားမှာပါပြီးခဲ့တဲ့ကျွန်တော်ရဲ့မာတော့ကျော်ဝန်ချင်းဖြစ်သွားတယ်ဒီကနေ့မှာတော့ကျွန်တော်မိတ်ဆွေအတွက်ကျွန်တော်ဒုတိယလေးကိုလည်းတရားပြသပေးမယ်နောက်ဆုံးမှာကျွန်တော်မိတ်ဆွေတွေအတွက်မြတ်တာလက်ဆောင်ဒီလေးပဲထည့်ပြီးတော့ရေးပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ရင်ဆုံးအနေနဲ့ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်တို့ထိတ်စီစိုက်လေးကိုကျွန်တော်တို့စက်တီးပြီးတော့သွားကြည့်ကြအောင်ခင်ဗျာโอเคကျွန်တော်တို့ပထမဆုံးအနေနဲ့ပေါ့เนาะကျွန်တော်တို့ taxi site လေးကိုသွားမှာပါ taxi site ကကျွန်တော်တို့ဘယ်နေစယူမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ဒီ69ကျွန်တော်တို့နှလုံးပေါင်းခြင်းကိုယူမှာပါဒီမှာ69နှလုံးပေါင်းခြင်းဒီခုံဆူပြီးတော့ရပါတယ်အဲ့ဒီခုံကိုကျွန်တော်တို့ဒီ power ချင်းဘာရတယ်ခွင့်ရဲ့ power ဒီကျွန်တော်တို့နှစ်ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီနှစ်ဒီဘာဖြစ်ရမလဲဆိုတော့ဒီမှာရှိရဲ့ခွန်ငါပေါင်းခြင်းဟာကျွန်တော်တို့မှာနှစ်ဆိုပြီးတော့ပေးတော့ပါတယ်ဒီပုံစံလေးနဲ့ကျွန်တော်မိတ်ဆွေအတွက်ကျွန်တော်တို့ထိပ်စီပထမစိုက်ကိုလာမယ့်16ရက်နေ့ကျွန်တော်တို့ကြာတာပေးနေတဲ့ဒီပုံစံနဲ့ကျွန်တော်မိတ်ဆွေတို့ပြန်လည်ပြင်ဆင်ထားပါတယ်ပြီးရင်နောက်တစ်စိုက်ကိုဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှိ66နှလုံးပေါင်းခြင်းမှာ66နှလုံးပေါင်းခြင်းဒီကျွန်တော်တို့ကနှစ်ဆိုပြီးရပါတယ်အဲ့နှစ်ကိုပါဝါချင်းခြင်းဟာလည်းဒီမှာရှိခဲ့တဲ့နှလုံးပေါင်းခြင်းဟာခုံဆိုပြီးရမှာဖြစ်ပါတယ်ခင်ဗျာ69ပေါင်းခြင်းခုံခုံပါဝါနှစ်ခုံငါပေါင်းခြင်းနှစ်ချပေးတယ်66ပေါင်းခြင်းနှစ်နှစ်ပါဝါခုံမလို့ငါနှစ်နှလုံးပေါင်းခြင်းခုံချပေးထားပါတယ်ခင်ဗျာဟုတ်ကဲ့အခုထပ်ပြီးတော့ထုတ်ပြရမှာတော့ကျွန်တော်မိတ်ဆွေအတွက်နာမည်16ရက်နေပေါ့နော်ကျွန်တော်တို့ကြာတာပေးနေအတွက်ဒိတ်စီလေးပါအဲ့ဒါဒီကျွန်တော်တို့ဒီမှာရှိတဲ့တစ်တုံကြာနှလုံးပေါင်းခြင်းတဲ့တော့ညနှလုံးပေါင်းခြင်းဒီတစ်ဆိုပြီးတော့ရပါတယ်အဲ့ဒီတစ်ဒီပါဝါချင်းရင်ဒီနှလုံးပေါင်းခြင်းပြန်ဆင်ရမှာဖြစ်တဲ့အတွက်နှလုံးပေါင်းခြင်းတစ်တစ်ပါဝါ6ဆိုတော့ဒီနှလုံးပေါင်းခြင်းဟာကျွန်တော်တို့6ဆိုပြီးဆင်ရမယ်ဒီမှာခွန်ဝဲရှိပါသေးတယ်ခွန်ကို6ပြောင်းကျွန်တော်တို့ဒီမှာကိုတလုံးထည့်ရင်ခွန်ကိုပေါင်းခြင်းဟာ6ဆိုတော့ဖြစ်ရတဲ့ကိုကကျွန်တော်မိတ်ဆွေတို့လာမယ်16ရက်2023အတွက်တော့ကျွန်တော်တို့ကိုထိစီထပ်ပြီးတော့ရရှိလာပါပြီဒီတမမှာလည်းကျွန်တော်တို့ကိုကရန်ကိုအားကောင်းတဲ့ဒါနဲ့တလုံးဖြစ်တယ်လို့ပြောလို့ရပါတယ်အခုဆိုတော့ကျွန်တော်မိတ်ဆွေတက်အဖွင့်ကျွန်တော်တို့ကိုတလုံးထိစီလေးရရှိလာပါပြီခင်ဗျာပြီးတော့ကျွန်တော်မိတ်ဆွေတက်နောက်ထပ်ဒုတိယဆိုင်ကျွန်တော်ထိစီလေးကိုဆက်ပြီးတော့သွားပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နောက်ထပ်ဒုတိယဆိုင်ကျွန်တော်တို့ထိစီမူလေးကိုကျွန်တော်တို့ထပ်ပြီးတော့ကြည့်ကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်နောက်ထပ်ဒုတိယဆိုင်ထိစီမူကကျွန်တော်တို့နည်းနည်းလေးပေါ့နော်ဘယ်လိုပုံစံသွားလဲဆိုတော့ကျွန်တော်တို့ဒီမှာရှိရကျွန်တော်တို့ဒီတစ်တုံညာနှလုံးပေါင်းခြင်းမှာတစ်တုံညာနှလုံးပေါင်းခြင်းဟာတစ်ပေါ့နော်အဲ့ဒီတစ်ကိုနှက်ခတ်ချိန်ရပါရလဲတည့်ရဲ့နှက်ခတ်ဒီကျွန်တော်တို့ရှစ်ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီရှစ်ဒီဘာဖြစ်ရလဲဆိုတော့ကျွန်တော်ဒီမှာရှိရကနခွပေါင်းခြင်းဟာရှစ်ဆိုပြီးတော့ပြန်ဆင်းတယ်ပေါ့နော်အဲ့ဒီပုံစံနဲ့ကျွန်တော်တို့လာမယ့်16ရက်နေ့အတွက်ကြာတာပေးနေအတွက်နောက်ထပ်အကောင်းဆုံးဒုတိယဆိုင်ထိစီမှုကိုထပ်ရှားထားပါတယ်နှလုံးပေါင်းခြင်းနှက်ခတ်ချိန်ကြီးခွပေါင်းပြန်ကြရတယ်မူပေါ့နော်နောက်ပြီးတော့ကျွန်တော်နောက်တစ်ဆိုက်ကိုကြည့်မယ်ဆိုလို့ရှင်ねနောက်တစ်ဆိုက်ဒီလဲကျွန်တော်တို့ဒီမှာပေါ့နော်91ကျွန်တော်နှလုံးပေါင်းခြင်းပါ91နှလုံးပေါင်းခြင်းဟာလေကျွန်တော်ဒီမှာ6ဆိုပြီးတော့ရတယ်6ကိုနှက်ခတ်ချိန်ပါရတယ်6ရဲ့နှက်ခတ်ဒီကျွန်တော်တို့9ဆိုပြီးတော့ရပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒီ9ဒီလည်းပါဖြစ်တယ်ကျွန်တော်ဒီမှာရှေ့ကနေခွပေါင်းခြင်းဟာ9ဆိုပြီးတော့ဆင်ပါတယ်နှလုံးပေါင်းခြင်း1နှက်ခတ်8ခွပေါင်း8ပေးပြီး91ပေါင်းခြင်း6 6နှက်ခတ်9ဒီ2ခွန်ပေါင်းခြင်းကျွန်တော်တို့ခွပေါင်း9ဆိုပြီးတော့ပေးထားပါပြီခင်ဗျဟုတ်ကဲ့အခုထပ်ထုတ်မယ့်ဆက်ကတော့ကျွန်တော်မိတ်ဆွေတက်လာမယ့်ကျွန်တော်16ရက်နေ့အတွက်ကျွန်တော်တို့နောက်ထပ်ထိပ်စီလေးပါအဲ့ဒါဒီလေကျွန်တော်ဒီမှာရှိရင်39နှလုံးပေါင်းခြင်းပေါ့နော်39နှလုံးပေါင်းခြင်းဟာကျွန်တော်ဒီမှာ9ဆိုပြီးရတယ်9ကိုနှက်ခတ်ချင်းပါရလဲ9ရဲ့နှက်ခတ်တီကျွန်တော်တို့6ဆိုပြီးတော့ရတယ်ဒီ6တီဒီမှာရှိကနေနှလုံးပေါင်းခြင်းခွပေါင်းခြင်းဟာကျွန်တော်6ဆိုပြီးဆင်ရမှာဖြစ်တဲ့ဒီမှာ9တလုံးပဲရှိသေးတယ်9ကိုကျွန်တော်တို့ခွပေါင်း6ဖြစ်အောင်ကျွန်တော်ဒီမှာခွန်တလုံးဖြည့်ကြည့်မယ်ဆိုရင9ခွန်ပေါင်းခြင်းက6ဆိုတော့ဖြည့်လိုက်တဲ့ခွန်ကတော့ကျွန်တော်မိတ်ဆွေတွေလာမယ်16 2023အတွက်ကျွန်တော်တို့ကထိတ်စီဖြစ်သွားပြီပေါ့ခင်ဗျာအခုဆိုတော့ကျွန်တော်မိတ်ဆွေတို့ကမြင်တွေ့တဲ့အတိုင်းပဲခွန်ထိတ်စီကိုထိတ်စီဆိုပြီးတော့ထိတ်စီနှလုံးရပြီဒီထိတ်စီနှလုံးရပဲထိတ်စီကကျွန်တော်မိတ်ဆွေတို့အားသာဆုံးဖြစ်တယ်ဆိုတာလေးကိုကြံပြုစီရှင်းပါသေးတယ်ခင်ဗျာဟုတ်ကဲ့အခုဆိုတော့ကျွန်တော်မိတ်ဆွေတို့အကောင်းဆုံးရသွားပြီဖြစ်တဲ့အတွက်နောက်ထပ်နောက်ပိတ်ဆိုင်လေးကိုတစ်ဆက်ထည့်ကြည့်ကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ထပ်နောက်ပိတ်ဆိုင်ကကျွန်တော်တို့ပြန်သွားမယ်ဆိုတော့ကျွန်တော်ဒီမှာရှိတဲ့ကျွန်တော်တို့တစ်ကိုဒီက8နဲ့ပေါင်းယူပါပါခင်ဗျာဒီ8ပေါင်းခြင်းတစ်ရှိပေါင်းခြင်းဟာကျွန်တော်ဒီမှာပါရလဲကျွန်တော်တို့9ဆိုပြီးတော့ရတယ်အဲ့
အဲ့ဒီ9ဒီဘာဖြစ်ရမလဲဆိုတော့ကျွန်တော်ဒီမှာရှိရ8နဲ့ဒီမှာရှိရ1နဲ့ပေါင်းရင်ဟာကျွန်တော်တို့9ဆိုပြီးတော့ထပ်ပြီးတော့ပေးသွားပါတယ်ခင်ဗျာ1 8ပေါင်းရင်9ဟာအောက်မှာကျွန်တော်8 1ပေါင်းရင်9ပြန်ကြနေပါတယ်ခင်ဗျာကျွန်တော်နှလုံးပေါင်းခြင်းဟာနှလုံးပေါင်းခြင်းပြန်ကြမှုလေးနဲ့ကျွန်တော်မိတ်ဆွေအတွက်လာမကြတာပဲနေ16နေတော့ထပ်ပြီးတော့ဒီပုံစံနဲ့ချပြပေးထားပါသေးတယ်ခင်ဗျာโอเคပြီးရင်ကျွန်တော်တို့နောက်တစ်စိုက်ကိုဆက်သွားမယ်နောက်တစ်စိုက်ကလည်းကျွန်တော်ဒီမှာ3ရ6ရ36ပေါင်းခြင်းပေါ့နော်36ပေါင်းခြင်းဟာလည်းကျွန်တော်ဒီမှာကိုဆိုပြီးတော့ရတယ်အဲ့ဒီကိုတည်တယ်ကျွန်တော်ဒီမှာရှိရ4ရ5ရကျွန်တော်တို့ပေါင်ခြင်းဟာလည်းကိုဆိုပြီးပေးတယ်ပေါ့ခင်ဗျာနှလုံးပေါင်ခြင်းကို8ပေါင်ခြင်းကို36ပေါင်ခြင်းကို55ပေါင်ခြင်းကိုပြန်ပေးပါတယ်ခင်ဗျာအခုထုတ်ပြီးမဲ့ဆက်ကကျွန်တော်မိတ်ဆွေအတွက်နံပါတ်16ရနေကြတာပြီးဒီအတွက်နောက်ဘေးလေးပဲဖြစ်ပါတယ်အဲ့ဒါဒီလေကျွန်တော်ဒီမှာရှိရ3ညကို3ညနဲ့ထပ်ပေါင်းရင်ပါရလဲကျွန်တော်တို့က3ညဆိုပြီးတော့ရပါတယ်ခင်ဗျာโอเคဒီ3ညတည်းတော့ဖြစ်ရမယ်ဒီမှာရှိရ3ညနဲ့ဒီမှာလွတ်နေတဲ့ခံလုံပေါင်းခြင်းဟာ3ညမှုဆိုတော့ကျွန်တော်တို့က3ညကို3ညဖြစ်အောင်3ညနဲ့ပဲပေါင်းအောင်ပါဖြစ်တဲ့အတွက်ဖြစ်တဲ့3ညကျွန်တော်မိတ်ဆွေတွေလာမယ်ကျွန်တော်တို့ဇာတ်ပင်းနေ16ရက်3လ2023အတွက်နောက်ပိတ်ဖြစ်သွားပြီအခုဆိုကျွန်တော်မိတ်ဆွေမြင်တွေ့ရမယ်ဆို9ထိပ်စီ3ညနောက်ပိတ်ပြန်ကြကဏ္ဍပြန်ပေးနေပါတယ်ခင်ဗျာမကြရင်တော့ဒီကဏ္ဍကိုကျွန်တော်မိတ်ဆွေတွေအရင်ဖြစ်ထူစီကျင်ပါတယ်ကျွန်တော်ကတော့ကျွန်တော်မိတ်ဆွေတွေမကြခွင့်နဲ့မှာပေါ်နေတာဖြစ်တဲ့အတွက်ဒီ9ညကိုတော့ပြစ်ထားလို့မရဘူးလို့ပြောလို့ရပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော်မိတ်ဆွေတို့ကျွန်တော်နောက်ထပ်နောက်ပိတ်ဆက်လေးကိုထပ်မံပြီးတော့တင်ဆက်ပေးသွားပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ပိတ်မူလေးကိုကြည့်ပါမယ်။နောက်ပိတ်မူကပြရတော့မယ်ဆိုတော့ကျွန်တော်ဒီမှာရှိရကျွန်တော်တို့3ကိုယူမယ်။ပြီးရင်နောက်ထပ်ကျွန်တော်တို့ဒီမှာရှိရ3ညကိုယူမယ်။ပြီးနောက်ထပ်3ကိုယူပြီးတော့ကျွန်တော်မိတ်ဆွေအတွက်ကျွန်တော်တို့ကနောက်ပိတ်အကောင်းဆုံးကိုထပ်ထုံးပါပါ။ဘယ်လိုပုံစံသွားမလဲဆိုတော့ကျွန်တော်ဒီမှာ3ရဲ့ပါဝါ ID ကျွန်တော်တို့ဒီမှာ8ဆိုပြီးတော့ရရခင်ဗျာ။အဲ့ဒီ8ဒီကျွန်တော်ဘာဆက်ဖြစ်မလဲဆိုတော့ကျွန်တော်ဒီမှာရှိရ8ရ3ညရဲ့3ညရဲ့ပေါင်းခြင်းဟာကျွန်တော်ဒီမှာ8ဆိုပြီးတော့ကြာသွားပါတယ်ခင်ဗျာ။ရင်လှပါတယ်။8ဒီ8 3 3 3ပေါင်းရင်8ပေးတယ်ပေါ့နော်အဲ့ဒီပုံစံနဲ့နောက်ထပ်အကောင့်တော့နောက်ပိတ်ကိုလာမယ်16ရက်နေ့ကြာတာပြီးတော့ထပ်ထုတ်ထားပါတယ်ပြီးရင်ကျွန်တော်နောက်ဆိုင်ကိုကြည့်ပါမယ်နောက်ဆိုင်ဒီကျုပ်ဒီမှာ3ညဆိုပြီးရတယ်အဲ့ဒီ3ညဒီလဲကျွန်တော်တို့ကဒီမှာပါဝါချိန်ရင်3ညရဲ့ပါဝါဒီကျွန်တော်ဒီမှာ9ဆိုပြီးတော့ရတယ်အဲ့ဒီ9ဒီကျွန်တော်ဒီမှာရှိရ2ရက်1ရက်2ရက်ပေါင်းခြင်းဟာလဲ9ဆိုပြီးတော့ပေးသွားတယ်3ပါဝါ8 8 3 3 3ပေါင်းရင်8တုံညာပါဝါ9 1 1 2သုံးလုံးပေါင်းခြင်း9ဆိုပြီးတော့ပြီးသွားပါပြီအခုထုတ်ပေးမယ့် site ကတော့ကျွန်တော်မိတ်ဆွေအတွက်လာမယ့်ကျွန်တော်တို့16ရက်3လ2023မှာထွက်မယ်ပေါ့နော်ကြာတာမိတယ်မှာထွက်မယ်နောက်ထပ်ကျွန်တော်တို့နောက်ပိတ်ကလေးပဲဖြစ်ပါတယ်โอเคနောက်ထပ်နောက်ပိတ်ကလည်းကျွန်တော်တို့ဒီမှာ3ကိုယူထားတယ်ပေါ့နော်အဲ့ဒီ3ကိုပါဝါယူရင်3ရဲ့ပါဝါဒီကျွန်တော်ဒီမှာပါရတယ်3ရဲ့ပါဝါဒီကျွန်တော်တို့8ဆိုပြီးတော့ရတယ်အဲ့ဒီ8ဒီလေကျွန်တော်ဒီမှာ8ကနေသုံးလုံးပေါင်းခြင်းဟာကျွန်တော်တို့8မူဆိုပြီးတော့ဆင်ရမှာဖြစ်တယ်ဒီမှာ99ပေါင်းခြင်းဒီကျွန်တော်တို့8ဖြစ်နေပါပြီ8ကို8ဖြစ်အောင်ကျွန်တော်ဒီမှာ3ညတစ်လုံးဖြစ်မယ်ဆိုရင်99တုံညပေါင်းခြင်းဟာ8ဆိုတော့ဖြစ်လိုက်တဲ့3ညလေကျွန်တော်မိတ်ဆွေအတွက်ကျွန်တော်တို့ကနောက်ပိတ်ဖြစ်သွားပြီပေါ့ခင်ဗျာအခုတော့ကျွန်တော်မိတ်ဆွေတွေမြင်တွေ့တိုင်းပဲရန်ကိုလှပါတယ်ကျွန်တော်မိတ်ဆွေတွေအကောင်းဆုံးကနေ2ကွက်ကျွန်တော်က90 90ဆိုပြီးတော့10ပိတ်ကနေလေးပုံစံမျိုးလေးရရှိထားပြီပေါ့နော်ဒီကနေ2ကွက်တွေကပေးကနေကျွန်တော်မိတ်ဆွေတွေကြိုက်ဆုံးဖြစ်မယ်ဆိုတော့ကြံပြူစီကျင်ပါတယ်နောက်ရမှာလည်းဒီထပ်ပုံမကောင်းမှုတွေ site တွေနဲ့ပုံမှန်ပြတ်တာပေးအောင်မှာဖြစ်တယ်ဒီပူဂျူတွေကိုကျွန်တော်မိတ်ဆွေချင်းနေပြီးထပ်မှကြည့်ရှုခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ပြောဖိုင်လေးရောက်ကအတီယောဆက်ဆက်ခွိုက်ဆိုတဲ့စာရနဲ့သူ့ရဲ့ဘေးနာခေါင်းလုံးလေးကိုတီးထရုံဖြင့်ကျွန်တော်တည်တည်များပူဂျူတွေကိုကျွန်တော်မိတ်ဆွေချင်းနေပြီးထပ်မှကြည့်ရှုနိုင်ပါမှာဒီကနေ့မှာကျွန်တော်မိတ်ဆွေတွေကိုအကောင်းဆုံးတဲ့ကအကောင်းဆုံးကိုထုံးလို့ပြတ်တာလိုက်တာဖြစ်တယ်လာမယ်16ရက်3လ2023တော့ကျွန်တော်အကြိုက်ဆုံးကဏ္ဍကိုမိတ်တင်ပါအဲ့ဒါဆိုရင်ကျွန်တော်ခွန်3ညကိုပေးပြီးတော့နောက်ထပ်ကဏ္ဍကိုကျွန်တော်မိတ်ဆွေအတွက်ကုသညပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီမှာကျွန်တော်မိတ်ဆွေအတွက်ကျွန်တော်နောက်ထပ်မေတ္တာလက်ဆောင်ပေါ့နော်ကဏ္ဍလေးထည့်ပြီးခြင်းပါတယ်အဲ့ဒါကျွန်တော်မိတ်ဆွေအတွက်ခွန်9နဲ့ကျွန်တော်မိတ်ဆွေအတွက်နောက်ထပ်ပေါ့နော်ကျွန်တော်တို့ကဒီကဏ္ဍလေးကိုထည့်ပြီးတော့ပြတ်တာပေးထားပါတယ်အခုဆိုရင်ကျွန်တော်မိတ်ဆွေတွေမြင်တွေ့တိုင်းပဲခွန်9ရဲ့နောက်ထပ်ပေါ့နော်ကျွန်တော်မိတ်ဆွေတက်ရန်ကုန်လာတဲ့ကနေ3ကွက်ထည့်ပေးထားပါတယ်အဲ့ဒီမှာမှကျွန်တော်မိတ်ဆွေအတွက်ပေါ့နော်ကျွန်တော်ဒီခွန်ကိုလည်းကြိုက်တယ်3ညကိုလည်းကြိုက်တယ်ဒါအရင်ပဲကျွန်တော်မိတ်ဆွေတွေကြိုက်ဆုံးကနေတလုံးကတော့ခွန်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကျွန်မိတ်ဆွေတဲ့ဒီကနေ့မှာအကောင်းဆုံးကိုချပြပေးတာဖြစ်တဲ့အတွက်အားရကျေနပ်လိမ့်မယ်ထင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြည့်ရှုမိတ်ဆွေအားလုံးလည်းဒါမဲ့ကျွန်တော်ဒီကနေ့လေးနဲ့ပေါက်ပါစီလို့ဆုတောင်းပေးပါတယ်ခင်ဗျာနောက်ပြီးတော့ကျွန်တော်မိတ်ဆွေတဲ့ကျွန်တော်တို့ဒါလည်းဆောင်ကျွန်တော်မိတ်ဆွေ 3D လူလည်းလည်းဆောင်ထည့်ပေးခြင်းပါတယ်အဲ့ဒါဒီကျွန်တော်မိတ်ဆွေတွေအတွက်ပေါ့နော်ကျွန်တော်တို့4 3ည8နဲ့ကျွန်တော်မိတ်ဆွေအတွက်4 3 3ပေါ့နော်ကျွန်တော်ဒီမှာပေါ့နော်4 3 3ဆိုလဲကျွန်တော်တို့ကဏ္ဍလေးကိုထည့်ပြီးတော့ပြသပေးထားပါတယ်ဒီနေ့မှာတော့အကောင်ဆုံးတဲ့ကအကောင်ဆုံးနောက်ထပ်တစ်ခုကတော့ကျွန်တော်မိတ်ဆွေတက်
431ဆိုတဲ့ကနာမည်ဖြစ်ပါတယ်ခင်ဗျာဒီကနေ့မှာကျွန်တော်မိတ်ဆွေတို့အကောင်းဆုံးတက်ကအကောင်းဆုံးကိုထုံးလို့ပြသလိုက်ပြီဖြစ်တဲ့အားရချင်တဲ့မှုရှိလိမ့်မယ်ထင်ပါတယ်ဒီကနေ့အနေနဲ့ကျွန်တော်မိတ်ဆွေတွေနာမည်ဆက်ချောင်းနေမှာဒူရီရောတီတီရောပေါက်ပါသေးလို့ဆုတောင်းနေမှာကျွန်တော်ပြီလို့ဒီမှာဆုံးသက်လိုက်ပါတယ်ခင်ဗျာအားလုံးပဲကံကောင်း၍ပေါက်ကြပါတယ်ကျမ်းမာရှင်လန်းချမ်းမြေကြပါတယ်ခင်ဗျာ